ပြန်မလာဘူးတဲ့ဟဲ့ရောလို့ပဲနေပါလားဒီလိုပဲနေပါလားဟုတ်လားဟောနောက်ပြီးတော့အဲ့လိုကိုယ်မချိတဲ့လူတယောက်လိုက်ပြီးတော့ဘာသာတို့လိုက်ပြီးတော့ကတ်တွယ်မနေပါဘူးကတ်တွယ်မနေတကယ်ပြောတာကျွန်တော်ဥမာတစ်ခုပြောပြဥမာနဲ့ပဲကျွန်တော်ပြောပြမယ်ဗျာကျွန်ကိုယ်မချိတဲ့လူတယောက်လိုက်ပြီးတော့ကတ်တွယ်မနေတယ်ဥမာအနေနဲ့ကျွန်တော်ပြောပြရင်ပြက်နေတဲ့ဖက်နဲ့ယူဘာသာတို့စီးမနေရောဘာသာသိလားပြက်နေတဲ့ဖက်နဲ့ယူစီးနေလို့ရင်ဘာဖြစ်လဲသိလားလိုရာခရီးမရောက်တော့လိုရာခရီးမရောက်တော့သိလားသိလားအစင်ပြပြနဲ့လိုရခကြီးကိုမရောက်တော့ဘူးဗျာဘာသာတော့ပြက်နေတဲ့ဖက်နဲ့ယူဘာသာတွတ်ပြလိုက်ဘာသာဖက်နဲ့အစ်စ်လေးနဲ့ကြောကြောကြောလေးပဲနေလိုက်တာတည်တယ်ဆိုတော့အဲ့ဒါပဲတည်တယ်ကိုယ်မချစ်တဲ့အဲအဲ့လိုပဲကိုယ်မချစ်တဲ့လူတရားကိုလေလိုက်ပြီးဖတ်တွယ်မိတယ်ဒါပြောပြဒါမှမဟုတ်ဘရာသာတို့ဘက်ကဟိုဖက်နဲ့ပြက်ကြီးကိုပဲစီးကျင်နေဆိုလေသဘောပေါ်လားRasa hilang dan saja untuk pergi Kau akan tahu bagaimana saat sayangku Tapi saya rasa percuma